မင်္ဂလာပါကျမယဒနာပါမိုင်းခတ်ဆန်ယဒနာဆိုတဲ့ YouTube channel လေးတစ်ခုကိုတောင်းထားပါတယ်ကျမအခုတစ်ခါဝင်ပြပေးသွားမယ်အကြောင်းအရာလေးကတော့ကျမတို့နေစဉ်ရွတ်ဖတ်ပူဇော်နေကြဖြစ်တဲ့ဖျားစာရဲ့ဩကာသကရောကျိုးထဲမှာပါဝင်သောရက်ပြည့်ရှိပါဆိုတာဘာပါလဲရက်ပြည့်ဆိုတာရဲ့အဓိပ္ပာယ်ကတော့အပြည့်ရှိတဲ့အပြည့်တည်နေတဲ့ရက်ဒေသဟုခေါ်ဆိုသမုတ်ထားတာပဲဖြစ်ပါတယ်တဖန်မြတ်စွာဘုရားရဲ့တရားတော်တွေကိုနာကြားခွင့်မရတဲ့ရက်ဒေသနာကြားခွင့်ရတော့လေဒုတိယတော်တို့ကိုနားလည်နိုင်စွမ်းမရှိသောအခြေအနေရက်ဒေသဟုလည်းအဓိပ္ပာယ်ဖော်ပြထားပါတယ်ရက်ပြည့်ရှိပါတည်နေတဲ့ရက်ဒေသရှင်မျိုးကိုဝင်မြပေးပါမယ်ဒါတွေကတော့တင်းငရဲဘုံဘဝ၌လူဖြစ်ရခြင်းနေတရိစ္ဆာန်ဘုံဘဝ၌လူဖြစ်ရခြင်း၃ရုပ်သာရှိပြီးနာမရှိသောမြမဖြစ်ရခြင်း၅သာရှိပြီးရုပ်မရှိသောမြမဖြစ်ရခြင်းရုပ်ဆိုတာကတော့ဖောက်ပြန်ပြောင်းလဲတတ်တဲ့သဘောရှိတဲ့အရာအလုံးကိုရုပ်ဟုပြည့်ညတ်ထားပါတယ်။နာမ်ဆိုတာကတော့မျက်စိနာနာတရားကိုစိတ်ဆိုတာတွေနဲ့သက်ဆိုင်တဲ့သဘောရှိတဲ့အတွေးအမြင်အကြအသည့်အာယုံခံစားမှုစသဖြင့်အလုံးကိုနာမ်ဟုခေါ်ဆိုပါတယ်။လေပစ္စန္ဒရိအယံ၌လူဖြစ်ရခြင်းပစ္စန္ဒရိအယံဆိုတာကတော့မြတ်စွာဘုရားဟောကြားဆုံးမထားတဲ့တရားတော်တွေကိုပြန်လည်ဖြန့်ဝေညွှန်ပြဟောကြားတတ်တဲ့ဆရာသမားသူတော်စင်သူတော်မြတ်တို့ရောက်ရှိမလာနိုင်တဲ့အယက်ဒေတာပဲဖြစ်ပါတယ်။ငါမိစ္ဆာဒိဋ္ဌိတွေကြီးဝိဉာဏ်ထားသောအယက်ဒေတာ၌လူဖြစ်ရခြင်းမိစ္ဆာဒိဋ္ဌိဆိုတာကတော့ဗုဒ္ဓဘုရားရှင်ဟောကြားခဲ့တဲ့တရားတော်တွေနဲ့ဆန့်ကျင်တဲ့ယူမရွတ်တဲ့အယူဝါဒကိုလက်ကင်ထားတဲ့သူတွေပဲဖြစ်ပါတယ်။6ဝိဒ္ဓဘုံဘဝ၌လူဖြစ်ရခြင်း9ဉာဏ်ရည်မမီသောသူများဖြင့်သာဝိညာဉ်ထားသောယက်ဒီတာ၌မိမိကိုယ်တိုင်လည်းဉာဏ်ရည်မမီသူအဖြစ်သက်ရှင်ရခြင်း10သာသနာပကာလဖြစ်သောဘုရားရှင်၏သာသနာတော်မထွန်ကားသောမြတ်စွာဘုရားပွင့်တော်မူခြင်းမရှိသောယက်ဒီတာ၌လူဖြစ်ရခြင်းတို့ပဲဖြစ်ပါတယ်ဒီနေ့တော့ကတော့ဒီလောက်ပါပဲနောက်နေ့တွေမှာလည်းခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုထပ်မံပြီးတော့ဝင်ပြတင်ဆက်သွားပါမယ်ကြည့်ရှုအားပေးမှုအတွက်ကျေးဇူးအထူးပဲတင်ရှိပါရယ်နောက်ထပ်ဗီဒီယိုများမှာပြန်လည်ဆုံတွေ့ပါမယ် Subscribe for more See you all